နှစ်သစ်မှစပြီးအွန်လိုင်းဈေးတယ်များထံမှကျပ်3000မှ9000အထိမှတ်ပုံတင်ကြေးစစ်ကောင်စီကောက်မီဆိုတဲ့သတင်းနဲ့တင်ဆက်ပေးခြင်းပါတယ်။သတင်းမတင်ဆက်မီလူထုခေါင်ဆောင်ဒေါ်အောင်ဆန်းစုကြည်ရဲ့နှစ်သစ်ဆုတောင်းလေးကိုအလွမ်းပြေနားဆင်ကြည့်ရအောင်ဗျာ။ပြည်သူတွေအရေးချင်းတိုးတက်လာဖို့ပြည်သူတွေဟာတကယ့်ကိုဒီမိုကရေစီနိုင်ငံရဲ့နိုင်ငံသူနိုင်ငံသားများပြည်ပြည်လုံနိုင်ကိုင်နိုင်တွေးနိုင်ခေါ်နိုင်ပြောနိုင်ဆိုနိုင်ဖို့အဲ့ဒီဟာအရေးကြီးဆုံးဆုတောင်းလို့ကျွန်မထင်ပါတယ်။နိုင်ငံတိုင်းနိုင်ငံရဲ့တကယ့်အနှစ်သာရဟာနိုင်ငံသူနိုင်ငံသားတွေပါ။နိုင်ငံသူနိုင်ငံသားရဲ့အရေးချင်းရှိမှနိုင်ငံလည်းတိုးတက်မယ်နိုင်ငံလည်းအဆင့်ရှိမယ်။ဒါကြောင့်မလို့ကျွန်မရဲ့နှစ်သစ်ကိုဆုတောင်းလိုက်ရတော့အင်မတန်မှယူသားပါတယ်ကျမတို့ရဲ့ပြည်သူပြည်သားများတနေ့နဲ့တနေ့ပို့ပြီးတော့အရေးချင်းတွေတိုးတက်နိုင်ပါစေကိုယ့်ရဲ့တာဝန်တွေကိုကိုတည်တည်နဲ့ကိုရသင့်ရတတ်တဲ့အခွင့်အရေးတွေအတွက်လူရဲကံရဲပါစေလို့ကျမအနေနဲ့ဆုတောင်းမေတ္တာပို့လိုက်ပါတယ်ကျေးဇူးတင်ပါတယ်မြန်မာပြည်တွင်းမှာအွန်လိုင်းစနစ်နဲ့ရောင်းချတဲ့လုပ်ငန်းတွေအားလုံးကိုလုပ်ငန်းအမျိုးအစားလိုက်ကျပ်3000ကနေ9000အထိမှတ်ပုံတင်ကြေးကောက်ခံဖို့စစ်ကောင်စီကလှုပ်ဆောင်နေပါတယ်အွန်လိုင်းစနစ်နဲ့ရောင်းချတဲ့လုပ်ငန်းတွေအတွက်မှတ်ပုံတင်ကြေးနှုန်းထားတွေကိုစစ်ကောင်စီစီးပွားရေးနဲ့ကူတန်းရောင်းဝယ်ရေးဝန်ကြီးဌာနကဒီဇင်ဘာလ28ရက်နေ့မှာသတ်မှတ်ထုတ်ပြန်လိုက်ပါတယ်မှတ်ပုံတင်ကြေးကိုသတ်မှတ်ရမှာလုပ်ငန်းအမျိုးအစားလိုက်ကုမ္ပဏီဒါမှမဟုတ်စီးပွားရေးအဖွဲ့အစည်းတွေအတွက်ကျပ်9000 SME အသေးစားနဲ့အလတ်စားလုပ်ငန်းဆိုင်ရာအတိအမှတ်ပြုထားတဲ့အထောက်အထားတစ်ခုခုပါရှိတဲ့ကုမ္ပဏီဒါမှမဟုတ်စီးပွားရေးအဖွဲ့အစည်းတွေအတွက်ကျပ်9000လူပုဂ္ဂိုလ်တဦးချင်းအတွက်ကျပ်3000စီဆိုပြီးသတ်မှတ်ထားပါတယ်။အဆိုပါဌာနအနေနဲ့လာမယ့် 2024 ဇန်နဝါရီလ1ရက်နေ့ကစတင်ခွင့်ပြုမယ်။မှတ်ပုံတင်တွေကိုသတ်မှတ်နှုန်းထားတွေအတိုင်းကောက်ခံသွားမှာဖြစ်ပြီးအဲ့ဒီမတိုင်ခင်ကမှတ်ပုံတင်သွင်းခဲ့တဲ့လုပ်ငန်းတွေကိုတော့ကင်းလွတ်ခွင့်ပေးခဲ့ပါတယ်။ဒါအပြင်မှတ်ပုံတင်တက်တန်းကိုလည်းနှစ်နှစ်အထိခွင့်ပြုမှာဖြစ်တယ်လို့အတိအပြေးထုတ်ပြန်ထားပါတယ်။စစ်ကောင်စီကအွန်လိုင်းလုပ်ငန်းတွေမှတ်ပုံတင်ရမယ့်စနစ်ကိုရောင်းသူနဲ့ဝယ်သူကြားယုံကြည်မှုရှိဖို့နဲ့အငင်းပွားမှုတွေဖြစ်လာရင်ဥပဒေကြောင့်အရာဖြည့်ရှင်းနိုင်မှုတို့အတွက်ရည်ရွယ်ဆောင်ရွက်တာဖြစ်တယ်လို့ဆိုထားပါတယ်။မှတ်ပုံတင်ထားခြင်းမရှိဘဲတရားမဝင်လုပ်ကိုင်နေသူတွေကိုနောက်ပိုင်းမှာစစ်ဆေးအရေးယူသွားဖို့ရှိတယ်လို့လည်းစစ်ကောင်စီလက်အောက်ခံစီးပွားကူးတန်းဝန်ကြီးဌာနရဲ့တာဝန်ရှိသူကပြောပါတယ်။